LGBT ဆိုတော့လူတွေရောက်ရဲ့လူအခွင့်အရေးပဲဆိုတာလက်ခံလာကြတဲ့သူတွေရှိသလိုအခုထိမဖြစ်သင့်ဘူးလို့ထင်မြင်နေကြတဲ့သူတွေလည်းရှိသေးပါပဲ။ဒါတွေကလက်ရှိအချိန်ထိအငြင်းပွားဝယ်ကိစ္စတွေဖြစ်နေတုန်းပဲဆိုပေမဲ့ LGBT အချက်အလက်လေးတွေပါဝင်လာခဲ့ပါတယ်။ဘိုင်းလက်စတိုရီခေတ်စားလာသလိုပါဝင်တယောက်ဆောင်ခဲ့တဲ့မင်းသားတွေလည်းတရှိန်တို့အောင်မြင်ခဲ့ပါတယ်။နံပါတ်၁ကီမီနီဖော့ဒ်ကီမီနီဖော့ဒ်ကတော့ Nat James
NetJane Scabell Corporation တော်များက Best Friends Resistant လို့တည်များပါတယ်။ Net နဲ့ James ကနှစ်ဖက်တဲ့အတွဲတွေလို့လိုက်ဖက်ပြီးတော့ Chemistry မိရဲ့နေရာမှာလည်းနာမည်ကြီးပါတယ်။ Net ကို July 8, 1997မှာမွေးဖွားခဲ့ပါတယ်။ဝိဇဏီတယောက်ရှိပြီးတော့ချမ်းသာတဲ့အတိုင်းဝိုင်းကဆင်းသက်လာတဲ့သူလည်းဖြစ်ပါတယ်။ James ကတော့ February 11, 1999မှာမွေးဖွားခဲ့ပါတယ်။ James ကယောက်ျားလေးဆိုပေမဲ့မိန်းကလေးတောင်အရှုံးပေးရတဲ့အခါတရားမျိုးပိုင်ဆိုင်ထားပါတယ်။သူတို့အတွေ့က Best Friend The Series နဲ့အမေမှုများစွာရရှိခဲ့ပြီးတော့ပရိသတ်တွေအားပေးမှုကိုလည်းရရှိခဲ့တာဖြစ်ပါတယ်။ဗီဒီယိုလေးအဆုံးထိလိုက်ပါ။ကျေးဇူးပေးတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်ရှင်။